Ma può stavaglia, no? O se stava già, può stava di una interina pugnigliata. Ok! Guarda, va bene, no? E lì era o bubbe, lì va bene, no? Che? Ma tu la pietro hai, no? Tu la pietro hai, no? Tu la pietro hai, ok, ok, ma la tua come no? I belli no? O può belli vabbè e lì sapete il genere no? Genere sono metà metà no? Ma non lo fare belli e willy no? Fare lì la tua sale, sale, mi fa un po' di sale. E ora 1, 2, più dai, no? 1, 2, va bene. Non mi fa un po' di sale. Non ma tu va tu va ok va ci tu va no tu è tu è un po' di sale no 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 3 1 ci dai no 3 1 ไปเลยมีบาเนี่ยพี่ไปครับมาครับเบลีมีบาเนี่ยมามาวันทรีบามาวันทรีบาโอ้โหเบลีบาเนาะมามาบาเบลีก็มาเนี่ยมากูบาจะก็อยู่ตรงนี้ก็ซื้อเสียเลยมามูเวลาบาเลยมาเวมูเวมูเวเนี่ยไฟนี่เนี่ย ฮัลโหลดูเปล่าฮัลโหลโอเคว่าจะมาเจอเราบ่รู้เนี่ยว่าจอมยาเลยปาไปบ่ไฟนี่เนี่ยวันที่ว่าสิไปเออไปซ้ําบ่รู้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 ไปซ
东干部的要来。我列外西边人，我列西边人，正常的，刚到郑州，刚到郑州设备，刚在郑州设备啊。OK， 那都没呀，正常的吧。来你，我来你，你的鞋在哪里？老马的，加加了啦，比他的好。赶紧说话的，赶紧说话的，你要那边。哎，啊，对对对对对对。我来这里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 。哎呀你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 OK， 张先生不要比到外面，因为贵。那台湾嘛，张先生，你家过年在哪里吃饭呢？那王都派吧。那都派吧，这。啊，不是。红的。OK。
ကျတာလည်းကျပါရဲ့ဗျာเนาะအမှတ်3 5ဖြစ်သွားပြီเนาะ over bay လေးရဲ့ service တလုံးပေါက်တယ်ကလက်ဝမ်းဝင်ပြန်တယ်3 5ပေါ့လုံးမကြောင်းလည်းပြင်ရှင်းတယ်ကလီဆွဲရတော့ဟမ်ဒီကဘောကအပိတ်လိုက်တယ်အဲတနေ့မှာပါဘူးဘောကမှန်သတိကြီးပေါက်တာကြီးတိုင်းမေးတောင်တဲ့သတိကြီးချင်းမကတော့4 5ဖြစ်သွားပြီနော်4 5ပါဒီနေ့ခေါင်းဆက်လာအဲ့လိုဒီနေ့ရခဲ့လေအဲ့လိုဒီမှာ9ပါဘာလဲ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 ဟုတ်ပြီပေါ်တဲ့လူကြီးအဲ့လိုပြောတာဆရာစတဲ့မိုးဆွဲဟုတ်ကဲ့တော့လေးပြီးသွားပြီပဲအဲကျောင်းသားပဲဗျာအေးအေးကဲအမတ်တူ5 off ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ပါ5 off ပြီ5 off မှာဒီကဲအမတ်တူ5 off ပါကျွန်တော်ရောအမေဒေါက်ရှော့တက်လိုက်ပါနော်ဒီတက်ကြီးဖိုက်ကျွန်တော်ပါပြန်လိုက်ပါကျွန်တော်အမေဘာလို့တူဖို့ရကျွန်တော်အမတူဖိုက်အော်ပါဗျာဖိုက်အော်ပါဒီကဘာဟေးအမတူပြန်ဒီနေ့ဖေးရရတန်းစားမယ်ကိုမေဟယ်လိုဟေးကိုမေဟေးကိုမေဘယ်ကိုရေးဘူကဖိုက်အော်ဘာကြီးဟုတ်တယ်ဒီရမရဘောလာမယ်ဖိုက်ဖို့ဖိုက်ဖို့ဒီလိုနိုင်ပဲအခုကိုဟိုသာကေဘေးနဲ့တခါလဲပို့ပြီးပါဟုတ်ဖိုက်ဖို့အားလည်းပြီးပါလားအဲ့မတူဖိုက်ရောမင်းကိုရေးဖိုက်လာပြောငါပြောဟာဟာဖိလာဖိလာဟုတ်ကဲ့ကားတော့ဟုတ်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 စစ်အော်ပါဗျာ။ကိုရတော့သူစစ်အော်ဖြစ်သွားရဲ့။ဒီမှာရနားလည်မှုဝယ်တဲ့နေရာမှာတော့တမတ်ပေးလိုက်ရပြီနော်။တမတ်သူစစ်အော်။ဆက်လာလုပ်ပြီမယ်။နေဘက်ကမနောက်ပါဘူး။ဆွကြီးကတမတ်ဆော့နေဆွကြီး။ဟုတ်ဖွဲပါ။မင်းရှေ့တားလိုက်။အေး7 7ပါရဲ့ဗျာနော်7 7ပါအပြလာတော့ပါလဲလေမင်းမပြောပြန်လို့စီးပက်တက်ကတော့ entertainment တို့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီဘက်ပြန်လာပြန်လာစီးပက်တက်ကတော့ entertainment K Block Channel ကနေပြီးတော့တွေ့နေပါဗျာနော်ဟာဘေးလေးစီအဘေးရဘေးရအဲ့လေးရတော့ရင်ဘေးရအဲ့လိုမျိုးပြောပါနော်ဘေးရ7 7ပါเออเดี๋ยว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 အော်တယ်ပြည့်ပြည့်ချက်ပြည့်ပြည့်ပါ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 ပ
မလား87ဖြစ်သွားပြီဗျာနော်ဟုတ်ကဲ့ပါဟိုတက်သွားတော့87ဖြစ်သွားကြတယ်87ဖြစ်သွားကြတယ်ကျွန်တော်ကြီးကိုသွားပြီးတော့အောင်းမှာနေပြီးတော့ဒီဘက်ကလည်းလွတ်မရဘူးဆိုတော့ဒါလည်းကျွန်တော်ကလည်းမရဘူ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 းကျွန်တော်ကလည်းနေပါဦးကြာအဲ့လိုကြာနော်ခုပဲမှတွဲတွဲနေရတယ်ကြာဟာမေဟာမေဟဲ့ဟာမေဟာမေဆီရယ်ရနော်ဟာကျွန်တော်တို့အိအောဖြစ်သွားပြီဗျာနော်အိအောဖြစ်သွားခဲ့ပြီဗျာအဲ့တော့အုပ်ဖို့ပဲတော်တော်ကောင်းပါပြီဗျာနော်ဟုတ်ကဲ့အမတို့ရဲ့လိမ့်မှာလေတာမင်းဝယ်လိုက်ပြီးရောက်မယ်တရားနေတာဘူးဒီပြီးတော့ကျောင်းကျောက်နေတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီဘောဒီဘောဒါမှရှိနေတာဗျာနော်ရေပတန်ရှိပါတယ်ပတန်လည်းဘောလေးကပလူလိမ့်မှာပွဲတော်မှာခေါင်းတိုက်ဆော်ရအောင်လေရောက်လာပတန်ခေါ်လေးနိုင်သွားကြနော်စက်ပွဲ6ပါဟုတ်ကဲ့အမကတော့မရူ8 all ဖြစ်သွားပြန်နော်6ပဲနော်ငါကတော့8ပါဖြစ်သွားပြန်နော်အဲ့ဘောပါလေးလေးဟုတ်ကဲ့တော်တယ်4 5 6 8ဖြစ်သွားပြန်နော်9 8ပါမ9 8ပါကြိုးရရှိုးတယ်ကြိုးရရပါဘူးလေကစားကြိုက်နေတာလည်း9 8ပါတကယ်အဲ့လိုတော့ပြောလို့တော့ဒီလိုမမေ့တယ်လေကြိုးနေပါလေအဲ့ရကောင်းတခါတော့ပေါ့ရစမဲတခါတော့ပေါ့တော့တခါတော့ပေါ့အဲ့ကောင်းဘာလို့ဟုတ်ပါဘူး။ဟုတ်တယ်။အဲ့9ပါ။ဟုတ်ပါ။ဒီ၄ပါလား။ဟုတ်ကဲ့။ Okay. 9 over. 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 9 over.ရရေးလေးရပါတော့လေးလာကြပါမယ်ဘုန်းတော်ကြားရတယ်ဘဘကြီးရှိနော်ခုကိုသိပြီဟိုနာဟိုနာနေလေโอเคโอเคဟာကျူဘဘလက်နိုင်ဖြစ်သွားပြီကွာနော်နိုင်ပါဘူးကမ္ဘာကလည်းတိုက်တိုက်လေးပါလေးလေးလေးမင်းမင်းလေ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 းပြောက်ပဲတင်တော့ကျွန်တော်အာမေကိုဖြည့်ရမှာနော်လေးကတော့ငါဘောငါဘောဟုတ်ကဲ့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 ကဲအမကတော့အမတူပါဘူးလေပြောပြလာပါကြာငါတို့ပြေးနေတော့ပြောပြပြဟုတ်ကဲ့အားလည်းမရှိဘူးကျွန်တော်တို့ရိုက်တော့ entertainment မှာဒီဘက်ကလွှင့်နေပါရနော်နေ entertainment မှာဘာမှမရှိဘူးအဲ့ဒါတိတ်လိုက်ဆိုခေါင်းကဟိုကမင်းကလည်းဘယ်လိုနားလဲလဲဟိုဟဲ့ပေးတယ်စာချင်းကြီးကမင်းတွေကဘာလို့လဲလဲလဲဘာလို့ဆက်ရလဲလဲဘာနဲ့အမလဲလာဘာနဲ့လဲပြောပါဦးသုံးမတူဘူးအားမကိုညံ့အောင်ပြရအောင်ကြောက်ရကြောက်ရရုပ်ရမဖြစ်ပါဘူးလားမစားရအားပါလေအဲ့ရစီရရနေပါလေဒါကရလာတတ်တော့ဘောတတ်တော့ဘောစစ်ချက်လေးနားရရအောင်ရန်လာစစ်ပတ်တက်တော့တက်ထိုင်မယ်မရဘူးဟိုက်ပေါ်ပြန်တာလေဒါပဲလုပ်နေเอวันจังฮัลโหลเนี่ยเอ้ยเบลฮัลโหลเอ้ยมาเปียเลยซะเลยซะเลยจ้องซะ9 9
ဖြစ်လာလားလို့လူကုန်နေလူစားပြီအဲ့လူကုန်စားရင်ပေါ့တဲ့ဘာလို့ဟုတ်တယ်အခုကျွန်တော်ပြရမလို့ဘာလဲတရားပေးလို့ရဆယ်လေးဆယ်နဲ့မနဲ့ဒီလိုလူခတ်မလို့လည်းတိတ်ခါကြတယ်ဟုတ်ပြီပေါ့လိုက်ဟာရိုးစိုးကိုလင်းဝဆန်းလို့မဖမ်းနိုင်ဘူးဖြစ်ရှင်းမနေတဲ့ခါကျတော့အခုကဖြစ်လာလားဟောပါပါရှင်းရှာပါမဆိုင်ဘူးလေမင်းအဲ့လိုမင်းကိုမပြေးသွားတဲ့ကစားမလို့ကိုရဲတော်ကလင်ကိုစားပြီးရိုးစိုးကြောက်နေပါတယ်တဲ့ကိုရဲတော်တံမြသည်叫你叫的叫了我们你都要我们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 都哎家人你在原来在这里找吧哦这有人去是吗张来了阿娜张来了阿娜你来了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 你乖一点是这边哎呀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 妈妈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 好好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 好你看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 好家伙大家好好家伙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 不必的嘛，不必的，弄弄弄。现在这个手机在弄，手机在。哎，那我给把国外面的。你啊？这边有这个。哎呦！现在老了，怎么了？老了，老了，老了。那个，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 我也进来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 我
มาฮอดซวยบาสุดได้เจอเราอย่างตัวนี้เนาะเปียโนอ่ะสิเดบอสิเบตักรออนาโทเมอันนั้นโทเนี่ยเจอเราเจอเลเลยอ่ะโทเซบอเนาะเปียโนไปอ่ะไล่ด้วยนี่บาเลยมาเลยอนาโทเมอันนี้โทเนี่ยเอโทเนี่ยเราเปียโนสิเบตักรออันนั้นโทเนี่ยเดี๋ยวเราไปไอ้ชื่อนะไม่ได้ใครเอาพอไม่ใช่แล้วไม่ได้นะครับไม่ได้นะครับพี่อย่าไล่หนูเนี่ยกูนำมาเลยเปล่าบอกเนี่ยเดี๋ยวเราเปล่านำมาอย่าดีนะนำมาเปล่าเปล่าสิบแปดตะโกนตะโกนเดี๋ยวเราคีบแปดตะโกนสวัสดีนะเนี่ยเอ้ยตัวพ่อบอกเปล่าพ่อเดี๋ยวกูตามมาแล้วก็ไปเลยกันนะจ๊ะเช่นว่าพ่ออีกที่เด็กกูชิ้นกูเปียกกูอ่อนเลี้ยงดูจ๊ะตอนนี้เราชิ้นกูเองนี่นะก็เลยส่งเลยกูเจอมาตัวนี้ก็ต้องมาทำมาจังหวะแล้วก็เนี่ยกูส่งเลยนะเอาไปวางนะดีเลยนะจิ๊บเนี่ยก็มาดีอารมณ์มึงแล้วนะOkay, now. Okay. Yes, yes. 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 Yes, yes.เออ好拽皮了เนาะ爷爷搞的呀爷爷เนาะ爷爷搞的呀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 爷你们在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 你们เป็นโซ่มาเลยเนาะเป็นโซ่มาเลยเนาะสนามแม่สนาม